အလုံးမဲမင်္ဂလာပါရှင်။တိုင်းနာဒိမန့်ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ဒီနေ့မှာတော့ဆိုင်းဆရာတက္ကသိုလ်တီဟာအောင်ရဲ့အမုန်းဆုံးတိုင်းတက်ကွက်ဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၉ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ထိုင်ကုန်မှာပြန်လည်ထိုင်ချလိုက်ပြီးလမ်းဝင်လာသူအကဲခတ်ကြည့်လိုက်တယ်။ဝင်လာသူမှာတိုင်းသမားတယောက်အသွင်အထင်းသန်းပေါ်လွင်နေတယ်။ရင်ကျေးတိမ်မွေးတဲ့အသွင်ဟန်ဆောင်ထားပြီးမဲ့ရက်ဆက်ကြမ်းကြုတ်သူတယောက်ဖြစ်ကြောင်းလူကောင်းရှိမိလိုက်တယ်။ကိုရှန်နဲ့ဘလို့ပတ်သက်နေတယ်လဲသိလို့စိတ်တွေဖြစ်ပေါ်လာတယ်။ကိုရှန်သူ့မင်းသိရမဟုတ်လား။သိပါရယ်။သူဟာကျွန်တော်တို့မိသားစုဒုက္ခပေးခဲ့တဲ့လူပဲ။အော်။သူအသက်ရှင်နေသေးတယ်ဆိုရင်ကျွန်တော်မိပါတဲ့အတွက်စိုးရင်စရာပဲ။လူကောင်းကအနက်ရောင်ဝတ်စင်ထားသူတွေဘက်ကိုမသိမသာလှည့်ကြည့်လိုက်တယ်။အနက်ရောင်ဝတ်စင်ထားသူ၃ယောက်ဟာနောက်ရောက်လာသူတီတိုးပြောဆိုနေကြတယ်။နောက်ရောက်လာသူကခေါင်းတငိမ့်ငိမ့်နဲ့နားထောင်နေပြီးမှကဲသွားကြမယ်။ဒီလိုပြောကထိုင်ရမှထားလိုက်တယ်။အ내ရောင်ဝတ်သားသူတွေကထားရလိုက်ကြတယ်။အဲဒီနောက်စားတောက်ခကြားတဲ့ငွေဝင်မပေးပဲဆိုင်ထဲမှာထွက်သွားတယ်။ကိုရှမ်းကနာမငိမ့်ဖြစ်လာတယ်။သူတို့ထွက်သွားကြပြီ။ဘာလဲ။မင်းကသူတို့နောက်ကိုလိုက်သွားချင်တော့လား။အဲဒီလူကဟန်ဤကောင်းဆိုတဲ့လူပဲ။နဂါးစိန်ဂိုင်းငါပေါ့ကွာ။ဟာလူကောင်းရဲ့အတန်ကျဉ်လောင်စွာထွက်ပေါ်လာတယ်။နဂါးစိန်ဂိုင်းဆိုတဲ့အမည်မှာတိုင်းလောကသားတွေကိုတုံလို့ခြောက်ခြားသွားစေတယ်မဟုတ်ပါလား။ကျွန်တော်မိဘတွေဘယ်မှာရှိတယ်ဆိုတာသူသိကိုသိရမယ်။မင်းတဘောကကျွန်တော်လိုက်မိမယ်။ဟေးဟေးနဂါးစိန်ဂိုင်းနဲ့မပတ်သက်တာအကောင်းဆုံးပဲ။အေးစစ်စစ်နေပါကွာ။တို့ကြဒုက္ခရောက်သွားပါအောင်မယ်။ကျွန်တော်တို့မကြဘူး။ဟေးဟေးငါ့ကိုစောင့်လမ်းပြောရင်ခက်တက်ပြေးလိုက်သွားတယ်။နေမွတ်တဲ့ပြီဖြစ်ပါတယ်။နေချစ်ချစ်တောက်ပူပြင်းနေရမို့လမ်းပေါ်မှာလူသွားလူလာရှင်းနေတယ်။ဟိုင်းကြီးကောင်းတဲ့နဂါးစိန်ခိုင်းသား၃ယောက်ကမြို့မြောက်ဘက်စီဦးတီကခက်တက်တော့ရှောက်သွားနေတယ်။ကိုရှမ်းနဲ့လူကောင်းတို့ကမလမ်းမကမ်းမှနေပြီးတိတ်တဆိတ်နောက်ရောက်ကန်လိုက်နေကြတယ်။လူကောင်းကနဂါးစိန်ခိုင်းကအင်မတန်ကြောက်စရာကောင်းနေဆိုတာမင်းမသိဘူးလား။ကိုရှမ်းကမကြားကြအောင်ဆောင်ကရှေ့ဆက်ရှောက်သွားတယ်။တဏျာကိုအရောက်မှာဟန်အီကောင်းတို့ဟာလမ်းကြားတစ်ခုအတွင်းကိုချိုးကွေဝင်သွားတာတွေ့ရတယ်။ကိုရှမ်းမှာမျက်ခြေပြတ်သွားမှစိုးရင်ကမြင်မြန်လား။နှစ်ယောက်သားလမ်းကြားအတွင်းကိုချိုးကွေဝင်လိုက်မိကြတော့ဟာနှစ်ယောက်သားလှုပ်ကနေရေရွက်ကဖြိုင်းတူခြေလမ်းရှက်လိုက်မိကြတယ်။သူတို့ဘယ်ရောက်သွားပြီလဲ။ငါတို့နောက်ရောက်ကန်လိုက်နေရသိလို့ခြေရဖြောက်သွားတာပဲဖြစ်မယ်။အချိန်ကြီးမကောင်းဘူးမြင်မြန်လား။ကိုရှမ်းရဲ့လက်ကိုဆွဲကနောက်ကျောင်းလှည့်ထွက်သွားရင်ဖြစ်လိုက်တယ်။ဒါပေမဲ့သူတို့နောက်ကျသွားပြီ။မင်းတို့ဘာသဘောနဲ့လိုက်လာကြရလဲ။ကျို့တို့မြို့ပြုံသွားကြမလို့ပါ။မင်းတို့နောက်ကိုလိုက်လာတာမဟုတ်ပါဘူး။လာသွားစို့။ကျွန်တော်မသွားဘူး။သူကဟန်အီကောင်းနဲ့မျက်နှာချင်းဆိုင်လိုက်ပြီ။ကျွန်တော်အမေဘယ်မှာလဲဗျ။ယခုမှကိုရှမ်းကိုဟန်အီကောင်းတည်တည်ချာချာတတိပြုမိသွားပြီးမှတ်မိသွားတယ်။လက်ဆက်တတ်တော်မင်းကိုကျွန်တော်အမေဘယ်မှာလဲ။ခွေးကောင်လေးမင်းလွတ်သွားလို့ငါတို့ပြားများနေကြရတာအခုတော့ကြားရှိမှောက်ရက်လေးတာပဲမင်းကိုရှင်းပြရမယ်ဘာဗျမင်းရဲ့မိဘတွေတွေ့ကျင်တယ်မဟုတ်လားဟုတ်တယ်လေအေးသူတို့ငရဲပြည်ကိုရောက်နေပြီကွာဟင်ခမားချက်ချင်းမင်းရှေ့ကိုပြေးထွက်လာပြီမျိုးပေါ်ခြေဆောက်ကအပေါ်ခုန်တက်လိုက်တယ်တဆက်ထဲမှာပဲဟန်ဤကောင်းရဲ့မျက်နှာကိုလက်သေးနဲ့ထိုးချလိုက်တယ်သူရဲ့လှုပ်ရှားမှုကလျှက်ပြတ်တယ်လို့လှည့်မြန်လွန်လာတယ်အလုံးကြောင်အန်းဖြစ်နေကြပြီ။စူးရှာကျေလောင်တဲ့အတန်တွေထွက်ပေါ်လာတော့မှတတိဝင်လာကြတယ်။ဟန်အီကောင်းမှကိုရှမ်းရဲ့လက်သေးထိုးချက်ကိုမရှောင်နိုင်လို့နှကောင်းရိုးချိုးသွားရမျက်နှာတစ်ခုလုံးသွေးချင်းချင်းနေရသွားတယ်။နဂါးစိန်ခိုင်းသား၃ယောက်ဟာကြပြကြရနောက်ဆုတ်လိုက်ကြတယ်။ဟေးဘာလုပ်နေရလဲ။ခွေးကောင်လေးကိုမလွတ်စေနဲ့။ဒီလိုအော်ပြောလိုက်မှဓာတ်ကိုစီဆွဲထုတ်လိုက်ကြပြီးရှေ့ကိုပြန်တက်လာကြတယ်။လူကောင်းမျက်လုံးပြူသွားတယ်။ကိုရှမ်းကငယ်ပြီငယ်ပြီမဲ့မကြောက်မရွံ့တိုက်ခိုက်နေရမဟုတ်ပါလား။နဂါးစိန်ခိုင်းသား၃ယောက်ဓာတ်ကိုစီနဲ့ရှေ့တိုးလာတော့တွေ့ရတဲ့အခါစိတ်ပူသွားတယ်။ကောင်လေးတော့ဒုက္ခရောက်တော့မှာပဲ။အန်ဒီရဲ့ကိုအမှုမထားနိုင်တော့ပဲ။ရှက်လိုက်။အော်ငောက်ကရှေ့ကိုခုံထွက်လိုက်တယ်။နဂါးစိန်ခိုင်းသားများနဲ့ထိတ်တန့်ရင်ဆိုင်မိလိုက်တယ်။ကိုရှမ်းကကျွန်တော်မိဘတွေကိုသူတို့တက်ပြစ်လိုက်ကြပြီ။မူတန်ပါကြီးနဲ့អော်ပြောတယ်။လူကောင်းပင်သက်ရှိုင်လိုက်ပြီ။အေးလေ
သူတို့ကိုဆုံးမပေးရမှာပေါ့ပြောပြောဆိုဆိုတိုက်ခိုက်လိုက်တယ်သူရဲ့တိုက်ခိုက်မှုမှာပုံမကျပန်းမကျတော့တိုက်ခွက်မျိုးဖြစ်တယ်အာအောက်မလေးငကားစင်းဂိုင်းသား၃ယောက်မှာလူတခြားဓာတ်တခြားဖြစ်ကအဝေးကိုလွင့်စင်ထွက်သွားတယ်ဟိုင်ကောင်းမျက်နှာပြတ်သွားတယ်ကိုရှန်းကကျွန်တော်အမေဖေးမှလဲပေးပြီးกว่าခမညာမင်းလည်းတရမှာပဲပြောပြောဆိုဆိုလက်ဝတ်ရမ်းလိုက်ရလက်နဲ့ပုံးလေးတွေကကိုရှန်းထံကိုတဟုန်တို့ပြစ်လွင့်လာတယ်။လူကောင်းရှင်ထိတ်သွားပြီ။ကိုရှန်းတတိထားကိုရှန်းရှေ့ကိုငိုင်းချလိုက်ပြီ။လက်တစ်ဖက်ကိုမြေပေါ်ထောက်ခါခန္ဓာကိုလှိမ့်ပြီးတော့ရှောင်းတင်းလိုက်တယ်။သူ့ရဲ့လှုပ်ရှားမှုကပုံမကျပန်းမကျဖြစ်နေပေမဲ့ဒရက်ဆက်ပြစ်လွင့်လာတဲ့လက်နဲ့ပုံးတွေကိုရှောင်းတင်းပြီးသားဖြစ်နေတဲ့အပြင်ဟန်အီကောင်းထံကိုချင်းကပ်ပြီးသားဖြစ်သွားတယ်။ကိုရှန်းဟာညာတန်ပေးကခြေနှစ်ဖက်အပေါ်မြောက်ပြီးတော့ကန့်ချောင်းလိုက်တယ်။သူရဲ့လှုပ်ရှားမှုကလင်းမြန်လွန်းလို့ဟန်အီကောင်းမရှောင်နိုင်ပါဘူး။ကိုရှန်းရဲ့ခြေထောက်ဟာရှင်ဝါကိုကန်ကြောင်းပြီလို့အဝေးကိုလွင့်စင်ထွက်သွားတယ်။လူကောင်းကကိုရှန်းကိုပါဆက်ဟောင်းသားနဲ့ကြည့်နေမိတယ်။အသက်ငငယ်ရွယ်ရွယ်နဲ့အမကန်းတိုင်းပညာတော်နေမှာမဟုတ်ပါလား။ဟန်အီကောင်းကချီနေမဟန်မန်းသိလို့ညီပေါ်မှာလူလိမ့်ထကထွက်ပြေးသွားတယ်။ငကားစင်ခိုင်းသား၃ယောက်လည်းပြေးလိုက်သွားကြတယ်။မပြေးနဲ့။လိုက်မသွားနဲ့။လူကောင်းကပြန်ကြံကိုရှန်းလက်ကိုဆွဲကဟန်တားထားလိုက်တယ်။ကျွန်တော်လွတ်ပါ။သူတို့လွတ်သွားပြီ။အေးဒုလိုက်သွားလို့မဖြစ်ဘူး။ငကားစင်ခိုင်းကလူတွေကနေရအနှံ့ပြားမှာရှိနေကြတာကွာ။ကျွန်တော်မကြဘူး။အေးလေမင်းမကြဘူးဆိုတာငါသိတယ်။ဒါပေမဲ့လိုက်သွားလို့မဖြစ်ဘူးကွာ။သူတို့ကျွန်တော်မိဘတို့တက်ပြစ်လိုက်ကြပြီ။ကိုရှန်းရဲ့အတန်ကြေလောင်စွာထွက်ပေါ်လာတယ်။သူရဲ့မျက်ဝန်းအစုံမှာမျက်ရည်တွေတပေါက်ပေါက်ကျဆင်းလာတယ်။လူကောင်းစိတ်မကောင်းဖြစ်သွားတယ်။မင်းရဲ့မိဘတွေရောသူရဲ့စကားမဆုံးမီကိုရှန်းဟာမျိုးပေါ်ထိုင်ချကကျွတ်ကျွတ်ပေါင်းငိုချလိုက်တယ်။ပဝင်းကျင်မှာစိမ့်လန်းတဲ့တောအုပ်တွေလွှမ်းမိုးနေရာယူထားတယ်။လူသူအရှောင်းပေါက်နေလာတဲ့တောအုပ်တနေရာမှာဘုံချောင်းပြတ်တစ်ခုရှိတယ်။အဲ့ဒီဘုံချောင်းပြတ်ထင်မှာလူနှစ်ယောက်ရောက်ရှိနေကြတယ်။ကိုရှန်းနဲ့လူကောင်းတို့ဖြစ်ပါတယ်။လူကောင်းကတောအုပ်ထဲမှာရုံကလေးတွေဖမ်းကမိခင်ချတယ်။ရှင်ကေမထွက်ပေါ်လာတဲ့အနံ့သက်တွေကမှုေးကြိုင်တင်းပြတ်နေတယ်။ဒါပေမဲ့ကိုရှန်းကလုံးဝစိတ်ဝင်စားပဲအပြင်ဘက်ကိုငေးမောကြည့်နေတယ်။သူ့ရဲ့မျက်လုံးများမှာမျက်ရည်ဆူဆော့ကရှိဝင်နေတယ်။မိဘနှစ်ပါးတိတ်ဆုံးသွားပြီဆိုတဲ့အသည့်ကြောင့်ဝမ်းနည်းကြေကွဲမစွန့်အောင်ဖြစ်ရတယ်။ကောင်းလိစားနိုင်အောင်ကျွန်တော်မစားချင်အောင်။မင်းမစားမတော့ပဲနဲ့ဒုက္ခရောက်သွားမှာပေါ့။မင်းအသက်ငယ်ပါသေးတယ်။ဘဝခီးကိုတစ်မျိုးတစ်ခေါ်ဆက်လျှောက်ရအောင်ပါ။နဂါစင်ခိုင်းကိုကျွန်တော်ဘယ်တော့မှမကြည့်ဘူးနဂါစင်ခိုင်းကြောင့်မင်းဘလောက်များသိလို့လဲနဂါစင်ခိုင်းဟာဂိုင်းခွဲပေါင်း365ခုတိတိရှိတယ်သူတို့လူတွေဟာနေရအသီးသီးအလွန်အသီးသီးမှစိတ်ဝင်နေကြတယ်သူတို့ရယ်ဆိုင်မှုဆိုတာမိုးကိုဒူးနဲ့တိုက်တာထက်ခက်အောင်ပဲကိစ္စမရှိဘူးကျွန်တော်ရင်ဆိုင်ပါပဲဒါဆိုရင်တော့မင်းဟာတိုင်းပညာပြိုင်ဖက်ခင်အောင်အရင်ဆုံးလေ့ကျင့်ရလိမ့်မယ်မင်းရဲ့တိုင်းပညာမစိုးမင်းဘသူတင်ပေးရလဲပြောစမ်းပါအောင်အမေတင်ပေးတာပါမင်းတော့ဒီလောက်တော်နေရင်မင်းမေဆိုပို့တော်မှာပေါ့ဒါပေမဲ့သူဟာငကားစင်းကန်းရဲ့လက်ချက်မိသွားတယ်ဆိုတာမမေ့နဲ့ဩအကောင်းဆုံးကတော့တိုင်းပညာတင်လို့ရှာမယ်တနေရအောင်သွားတာအကောင်းဆုံးပဲကျွန်တော်မှတိုင်းချမ်းတစ်ခုရှိတယ်လှုပ်ခနဲပြောလိုက်မိတယ်ဟေးတိုင်းချမ်းရှိရဟုတ်လားဟုတ်ပါတယ်ဒါဆိုရင်အတော်ပဲပေါ့မင်းလေ့ကျင့်ပေါ့ကိုရှန်းအင်ဂျီအိတ်ထဲမှာတင်ထားတဲ့အမုန်းကြမ်းကိုထုတ်ယူလိုက်တယ်။လူကောင်းမျက်နှာပြတ်သွားပြီးတော့ဒါအမုန်းကြမ်းပဲ။ဟင်။အဖအမုန်းကြမ်းကိုသိရဟုတ်လား။သိတာပေါ့။နေပါဦး။မင်းကဝင်းယိုဟန်နဲ့ဘလို့ပတ်သက်နေတယ်လဲ။ဟင်။ကျွန်တော်ဖူးဖူးဘဘသိရဟုတ်လား။လက်ဆက်သက်တော့မင်းဟာဝင်းယိုဟန်ရဲ့မိကိုဟုတ်ပါတယ်။မင်းတို့အဖိုးရောအခုပဲမှလဲ။မရှိတော့ပါဘူး။အော်သူတော်တည်သွားပြီ哦မင်းရဲ့မိဘတွေကအမုန်းကျမ်းနဲ့ပတ်သက်ပြီးမင်းကိုဗာများပြောထားကြတယ်လဲအမှန်ကိုဝန်ခံရမယ်ဆိုရင်အမုန်းကျမ်းဟာဂူဗီကရဲ့ပစ္စည်းပါဖဖူကသူ့ရဲ့မိတ်ဆွေတယောက်နဲ့အတူခိုးယူခဲ့တာပါအဲ့ဒီမိတ်ဆွေကြောင့်သူ့ရဲ့ဇနီးတွေတေဆုံသွားခဲ့ရတယ်လို့မင်းဖူကပြောမပြခဲ့ဘူးလားဟင်ကိုရှန်ပါဆက်ဟောင်းသားဖြစ်သွားတယ်သူ့ရဲ့မိတ်ဆွေကြောင့်အမုန်းကျမ်းဟာမပြည့်မစုံဖြစ်ရတယ်ဆိုတာရောပြောမပြအောင်လားဒါဟိုဘဘဘလို့လို့သိနေရလဲ
nga ba chang ti ni ya ta le so ro me phu ye mai sui so ra nga phit ni lo paw kwa bya ko shan a lu kaung o chi yin paw ma pya nai ne khan sa chat de phit paw la de chat chin min tai chang go thau yu lai bi ba ba yu ba he nga o pe ye hou la hou ba de a mong chat ha ba ba ya thai de phit si ba nga phit si le ma hou bu da phit ye ku vi kai o pyan pi ya ma la ku vi kai ya pan shin a set be tru ro o pyan pi ya a kaung song me da bi me na ga sain kai o shin pu ya min le tat tha ma phit me chan naw min tai pinya ma tat ye na ga sain kai ya lat chan ne ti ya ma be a mong chat o ku vi kai o pyan pu bu so ra le phit nai daw ma ma hou bu min pu wa a mong chat tai o le chin kae de ma hou la hok ke तू आमिर मुझा के तला कोशन अभी में पी नहीं माओ आमिर मुझा रे सोये प्यान बैठ रहे हो शेम प्यान नया मार प्या पारे तू बाजा आमिर मुझा के तले सोरो प्या प्या संग संग मलिला यालो वे बाबा जा अमो जन सो प्या तो राव प्या ला हो जे तू आ इंजी ए टेल नहीं लाई जे ले प्यान थो लाई जे का वाजें जें जें ने साइवे काउ कली चकु पाला रे nga siu pa la khe de le cho sat sat ji lai ko shan nga yu bi amon chan ma sou pye ni niya ma sat sat lai de amon chan ha bagati atai pi song twa bi min li chin ma pi yin ku vi taw mon tat bi pyan tha lai me ma ka mu la chano li chin lo tu lo blu pyo na ga sain kai go yin sai pho min tat tha ma phit ma bon min me tin bi khe ya le amon chan ne ga me ma hou la အခုမှတော့မထူးတော့ပါကွာငါတို့အသက်လေးကြီးပြီတိုင်းလောကောင်လေးစိတ်ကောင်းမင်းဒါကြောင့်ဘာမှစိတ်ဝင်စားတော့မင်းလေးချင်းတက်မြောက်ထားတာနဲ့ဂူဗီတောင်ပေါ်သွားပြီးတော့အမုန်းကျောင်းနေရာမှန်မှာပြန်ထားဖို့ငါတောင်းဝင်ယူမယ်ကဲစားစရာရှိရစားလိုက်အောင်ပြီးမှလေးချင်းပေါ့ဟုတ်ကဲ့ကိုရှမ်းအမုန်းကျောင်းကိုလူကောင်းထံအပ်ထားလိုက်ပြီးလူကောင်းရဲ့ဆုံးမလမ်းညွှန်မှုခံယူကလေးချင်းခဲ့တယ်လူကောင်းကအမုန်းချမ်းကိုလိလာဖတ်ရှုရင်စာအုပ်ချားမှာစာရိုက်တစ်ခုညှပ်ထားတာကိုတွေ့လိုက်ရတယ်။ထိုစာရိုက်ကိုဖောက်ကြည့်တဲ့အခါစာတစ်စောင်ပါရှိပြီးတော့ကိုရှမ်းဘဝနဲ့ပတ်သက်နေတဲ့အရေးပါတဲ့စာတစ်စောင်ဖြစ်နေအောင်တွေ့ရတယ်။လူကောင်းကထိုစာနဲ့ပတ်သက်ပြီးကိုရှမ်းအမှုမဲ့အမှတ်မဲ့ဖြစ်ခဲ့ကြောင်းစင်ကြင်မိတယ်။ဒါကြောင့်ချက်ချင်းပေးမဖတ်သေးပဲတင်းစီထားဖို့ဆုံးဖြတ်လိုက်တယ်။ဒါမှသာကိုရှမ်းလွတ်လွတ်လပ်လပ်တိုင်းပညာသင်ယူနိုင်လိမ့်မယ်လို့ယူဆထားတယ်။ထူစာနဲ့ပတ်သက်ပြီးတော့ကိုရှမ်းဘာမှမသိခဲ့ရအောင်။အမုန်းကျမ်းမှာပါတဲ့တိုင်းခွက်တွေကိုအပြင်းထန်လေ့ကျင့်ရင်းအချိန်တွေတရွရွကုန်ဆုံးသွားစေခဲ့တယ်။ချောင်းနဲ့ချောင်းနဲ့ဆိုတဲ့အချိန်ကာလကပြင်းပြစွာကုန်ဆုံးသွားတယ်လို့ထင်မှတ်ရတယ်။ချောင်းနဲ့တွင်ကိုရှမ်းကလူမျိုးကြီးဖဖဖြစ်လာတယ်။တိုင်းပညာဘက်မှကျင့်လေအမုန်းကျမ်းကိုအကြီးလေတက်မြောက်ထားသူတယောက်ဖြစ်ပါတယ်။ဝေယုဟန်တို့လေ့ကျင့်ခဲ့စဉ်ကအမုန်းကျမ်းမှာမပြည့်စုံလို့မိမိဘာသာဆက်ဆက်ပြီးတော့လေ့ကျင့်ခဲ့ရသည်ဖြစ်ရာအမှန်တိုင်းမဖြစ်နိုင်တော့ဘူးအစွမ်းထက်မြက်မှုလည်းမတူညီတော့ဘူးကိုရှမ်းဟာပြည့်ပြည့်စုံစုံလည်လာတင်ယူနိုင်ခဲ့လို့ထိတ်တဲပညာရဲ့တစ်ခုကိုပိုင်ပိုင်နိုင်နိုင်ရှားခဲ့တယ်လို့ဆိုနိုင်တယ်အမုန်းကျမ်းရဲ့နောက်ဆုံးတိုင်းကွက်ကိုလေ့ကျင့်တက်မြောက်သွားတဲ့နေ့မှာကိုရှမ်းမင်းငါပြောစရာရှိတယ်ဟုတ်ကဲ့ပြောပါပါပါဝင်းယိုဟန်ဟာဓမြကြီးတယောက်ဆိုတာမင်းသိရဲ့နော်ဟုတ်ကဲ့သိပါတယ်ပပဝင်းယိုဟန်တို့ဟာမျိုးနဲ့ယိုးနဲ့ချီပဲဓမြမှုတွေကျူးလွန်ခဲ့ကြတဲ့ဒူးစရိုက်တားခေါင်တွေပဲအေးမင်းကသူတို့ရဲ့မျိုးယိုးသူ့ရဲ့စကားမဆုံးမီကိုရှမ်းကြားဖြတ်ပြောလိုက်တယ်ကျွန်တော်ဘယ်တော့မှမကောင်းမှုမလုပ်ဘူးလို့ကတိပေးပါတယ်ပပလူကောင်းပြောလိုက်တယ်ဓမြမျိုးယိုးကနေစဉ်သက်လာသူလူတွေကရှုံးကြည့်ချပါမလားကျွန်တော်မင်းကဓမြမျိုးယိုးကမဟုတ်ပါဘူးဝင်းယိုဟန်တို့နဲ့ဘာမှမဆိုင်ပါဘူးကွာဗျာမင်းကသူတို့နဲ့ဘာမှမဆိုင်ဘူးသူတို့ကမင်းကိုမွေးစားခဲ့ကြတာဘဘဒါဟာငါကအဖြစ်မှန်ကိုပြောပြနေရပါကျွန်တော်ဒီအဖြစ်ကိုမင်းအမေကပဲတတိခန်းစာရေးပြစ်ခဲ့တာပါကွာပြောရရင်ချောင်းနဲ့လုံလုံလျော့ဝတ်စွာတိမ့်စီထားခဲ့တာဟောရီစာပဲရော့ဒီစာအမုန်းကျမ်းထဲမှာညှက်ထားတာမင်းတတိမပြုတ်မိပဲငါ့ကိုပေးခဲ့လို့ငါတွေ့ပြီးတော့တိမ့်ထားတာပဲ
အခုချိန်မှာတော့အဖြစ်မှန်ကိုမင်းသိဖို့လူပီထင်လို့ထုတ်ပေးရတာပဲကျော့ယူလေလူကောင်းကထုတ်ပေးလိုက်တယ်ကိုရှမ်းမတက်တာတော့ပဲယူကဖတ်ကြည့်လိုက်တယ်ตาမိမိဘလောင်းချက်တယ်ဆိုတာตาသိပါတယ်เนาะမိမိအနေနဲ့တကယ်ချင်းရင်အဖြစ်မှန်ကိုပြောပြရမယ်ဆိုတာနားလေသဘောပေါက်ထားလို့ตาသိအောင်ပြောရအောင်မယ်တကယ်တော့ตาဟာမိမိตาရင်မဟုတ်ဘူးမေမေတို့ကလေးမရနိုင်တာကြောင့်တားအောင်မွေးစားခဲ့တာပဲ။စာရွက်ကင်ထားတဲ့ကိုရှမ်းလက်ချောင်းတွေတစက်ဆက်တုံရင်လာတယ်။လက်ရေးမှာမိခင်ရဲ့လက်ရေးဖြစ်ကြောင်းသိထားတယ်။မဟုတ်ရင်လူကောင်းလုံးချံရေးထားတဲ့စာလို့စွတ်စွဲမိမှာဖြစ်ပါတယ်။စာအုပ်ဆက်ဖတ်လိုက်တဲ့အခါတားအောင်တနေ့ကျရင်အရှိပင်လဲသွားပြီ။လူတယောက်ကိုရှာရမယ်လို့မေမေပြောခဲ့တာတားမှတ်မိမှာပေါ့။အဲ့ဒါတခြားလူမဟုတ်ဘူး။ตาရဲ့အမိအရင်ကိုရှာခိုင်းမလို့ပဲตาအမိရဲ့နာမည်ကဝဝလို့ခေါ်ရဲကွယ်ตาမမေကိုတွေ့အောင်ရှာနိုင်ပါစေလို့မိမိဆုတောင်းလိုက်ပါရဲကွယ်ตาရဲ့မိမိဝင်းချင်းမေစာဆုံးသွားပြီဖြစ်ပါတယ်ကိုရှမ်းမှာလေယာဉ်နေတဲ့ကိုရောက်သွားတယ်လို့ခန်းစားရတယ်သူ့ရဲ့ဘဝမှန်မမျှော်လင့်ပဲတိလိုက်ရှာပြီဖြစ်ပါတယ်မိခင်ဖြစ်သူဟာအလွန်ချစ်မြတ်နိုးပေမဲ့ဖခင်ကတော့တစ်ဆက်ကလေးမှမေတ္တာမရှိတာကဘာလို့လဲဆိုတော့နားလေသဘောပေါက်လာရှာတယ်။လက်ဆက်တက်တော့ငါမွေးစားသားမို့ဖေဖေကလုံးဝမချစ်တာ哦။ငါပြောတာမင်းလက်ခံမိလား။ဟုတ်ကဲ့ပပ။အခုမင်းဘာဆက်လုပ်မလဲ။ကျွန်တော်ဘာဆက်လုပ်ရမှန်းတော့မသိတော့ပါဘူးပပရဲ့။ဝင်းယိုဟန်တို့မိသားစုဟာဓမြတွေမို့ဘသူကမှလက်မခံနိုင်ကြဘူးဆိုတာမင်းသိမှာပေါ့။ငကားစိမ့်ခိုင်းလဲအတူတူပဲ။ဒါကြောင့်သူတို့အတွက်ဦးစားပေးမယ်စာမင်းရဲ့မိခင်အရှင်ကိုသွားရှာတာပိုကောင်းလိမ့်မယ်လို့ငါပြောချင်တယ်။ဘဘမိမိကဓမြမဟုတ်ပါဘူး။ကျွန်တော်အင်မတန်ချစ်မြတ်နိုးတယ်ဆိုတာကျွန်တော်သိပါတယ်။အေးလေအခု तू လည်းမရှိတော့မဟုတ်လား။ကျွန်တော်မင်းစိတ်ကူးမလွှဲနဲ့။မင်းအမေကဘလို့အခြေအနေရှိတယ်လဲဆိုတာသိရသေးရမဟုတ်ဘူး။ဒါကြောင့်အချိန်မဖြုံးပဲအမြန်ဆုံးလိုက်ရှာတာကောင်းမယ်။ကောင်းပါပြီကျွန်တော်လိုက်ရှာပါမယ်တို့ဒီကနေ့ပဲခီးထွက်ကြတာပေါ့သူကိုယ်တိုင်လည်းလိုက်မဲ့သဘောရှိရာကိုရှမ်းဝမ်းတာသွားတယ်အရှိပင်လေဟာနိုင်ပေါင်းများစွာအဝေးမှာတည်ရှိပါတယ်အရှိပင်လေရဲ့တခုသောနေရာမှာမိခင်အရင်ရှိနေလိမ့်မယ်ဝေးစားမိခင်တည်ဆုံးသွားလို့ကဘာပြက်တယ်လို့ခန်းစားရမှမိခင်အရင်ရှိနေတည်ကြောင်းသိရတော့စိတ်ဓာတ်တွေပြန်လည်တက်ကြွလာတယ်မိခင်ကိုတွေ့မြင်ခြင်းစိတ်တွေဖြစ်ပေါ်လာတယ်လူကောင်းကသူ့ကိုကူညီနေလို့တော်သေးတယ်လို့ဆိုရမယ်ယခုနှစ်ယောက်သားအရှိပင်လေဦးတည်ပြီးခရီးထွက်လာခဲ့ရာအတော်ပင်ခရီးပေါက်ခဲ့ပြီဖြစ်ပါတယ်လူကောင်းကရှေ့ဘက်မလန်းမကန့်မှာတွေ့မြင်နေရတဲ့မြို့ကလေးစီကိုမျှော်ကြည့်ရင်ရှေ့ကမြို့လေးမှာတညနာကြမယ်ဘဘတဘောပဲခရီးဝေးသွားတယ်ဆိုတာတခါတည်းအရှောင်းနဲ့သွားလို့ရတာမဟုတ်ဘူးနားလိုက်သွားလိုက်လို့ရတယ်ဒါမှအရှိပင်လေကိုရှောင်ရင်ကိုတွေးကျင်တဲ့လူကိုလိုက်ရှာရုံပဲ။မောင်ရင်ဟိုရောက်တဲ့အခါခီးပန်းပြီးတော့နားနေကြရအောင်မှသိကြတယ်။နှစ်ယောက်သားခက်တသွက်ရှောင်လာခဲ့ကြရာနေမဝင်မီမြင်တွေ့ခဲ့ရတဲ့မြို့လေးစီကိုရောက်ရှိသွားကြတယ်။လူကောင်းကတဲကိုကန်တစ်ခုရှောက်ပွေကအခန်းတစ်ခန်းငှားရလိုက်တယ်။နှစ်ယောက်သားတညတာအနားယူကြမှဖြစ်ပါတယ်။နေဝင်းနေရအနောက်ဘက်မှာငုံရှိုးကွယ်ပြောက်သွားတယ်။နေချီကွယ်ပြောက်သွားတော့အမောင်ထုလွှမ်းမိုးနေရာယူလာတယ်လူကောင်းနဲ့ကိုရှမ်းတို့ကတဲကိုကမ်းမှာထွက်လာကမင်းလမ်းမကြီးအတိုင်းမြို့လေပိုင်းကိုရှောက်လာခဲ့တယ်သူတို့တဲကိုနေတဲ့တဲကိုကမ်းမှာစားသောက်ဖွယ်ရာတွေမရှိနိုင်ဘူးဒါကြောင့်ညဆောင်အပြင်ထွက်ခါစားရခြင်းဖြစ်ပါတယ်မြို့လေပိုင်းမှာစီကားတိုက်မြိတ်နေတယ်နှစ်ယောက်သားဆိုင်တဆိုင်ဝင်ကစားသောက်လိုက်ကြတယ်စားသောက်ပြီးစီးသွားတဲ့ကလူကောင်းကဒီမျိုးလေးကတော်မျိုးတစ်မျိုးဖြစ်ပေမဲ့တိုင်းလောကသားတွေရောက်နေကြတာအံ့ဩစရာပဲကွာဘဘတတိထားမိရဟုတ်လားအေးမင်းတိတိကျကျအကဲကတ်ကြည့်ပါလားသူတို့ဒီမှာဘာလာလောက်ကြရလဲအကြောင်းကိစ္စမရှိဘဲနဲ့ရောလာကြမှာမဟုတ်ဘူးကွာတိုင်းလောကသားဆိုတာသူ့ရဲ့စကားမဆုံးမီစူစူညံ့ညံ့စကားပြောတဲ့များနဲ့အတူလူတစုလမ်းဝင်လာကြတာကိုတွေ့မြင်လိုက်ရတယ်ထိုလူစုဟာလူတယောက်ကိုချမ်းရံကဝင်ရောက်လာခြင်းဖြစ်ပါတယ်။ကိုရှမ်းတိတိကျကျအကဲခတ်ကြည့်လိုက်တော့
အသက်20ကျော်အရွယ်လူရွယ်တယောက်ကိုချက်ရံကာခေါ်ဆောင်လာခြင်းဖြစ်ကြောင်းတွေ့ရတယ်။လူငယ်မှရွှေရောင်အနားကွက်ထားတဲ့ချက်သွေးရောင်ဝတ်စာတွေဝတ်ဆင်ထားတယ်။စံကေတာကိုကြော့နေအောင်ဖိတင်ထားပြီးခါမှာစင်ဆွေယူတက်ထားတဲ့တရှိတလက်ချိတ်ဆွဲထားတယ်။ငယ်ပင်ငယ်ပင်မဲ့အလွန်ထဲဝါတဲ့အသွင်ရှိနေတယ်။ကိုရှမ်းမှလူငယ်ဦးကြီးကအားကျသွားပြီးကုကုကိုငုံကြည့်လိုက်မိတယ်။အညူရောင်ဖြင်ကျန်းအင်ဂျီဝတ်ဆင်ထားပြီးခြေထောက်မှာကောက်ရိုးဖက်နှက်စီးနေထားတယ်။ကိုရှမ်းပြုံးမိတယ်။လူငယ်နဲ့သူ့ရဲ့အသွင်မှာစီနေရှည်လို့ကွာခြားလာတယ်မဟုတ်ပါလား။မင်းဘာတွေသဘောကျနေရလဲ။ဘာမှမဟုတ်ပါဘပရဲ့။ဟိုကောင်လေးကိုကြည့်ပြီးတော့သဘောကျနေရမဟုတ်လားကွာ။तू ကမင်းသားလေးတယောက်လိုပဲနော်။မင်းသားဝက်ကောင်းစားလာဝတ်ဆင်လိုက်မယ်ဆိုရင်သူ့ထက်တာသွားမယ်လို့ငါပြောရတယ်။ဟာဘပလဲ။တို့ချိန်မှာမင်းသားလေးအသွင်ရှိရဲ့လူငယ်ကဇပွဲတစ်လုံးမှာနေရယူလိုက်တယ်။စားတော့ဆိုင်ထဲမှာရှိနေကြတဲ့တိုင်းသမားတွေကတယောက်ပြီးတယောက်ထိုင်ရကထကလူငယ်ကိုလာနှုတ်ဆက်ကြတယ်။မင်းသားလေးကိုဂါရပြူပါတယ်။မင်းသားလေးခိုင်းစရာရှိရင်ကျွန်တော်ခိုင်းပါ။ညစာကိုကျွန်တော်တို့ဖွဲကအကုန်ချခံပါမယ်။မင်းသားလေးကိုဂုံပြူပြရစေ။တယောက်တစ်ပါးကိုပြောဆိုတဲ့နဲ့စုညံသွားတယ်။မင်းသားလေးရဲ့မျက်နှာမှာဝင့်ကျွားတဲ့အပြုံနေရာယူထားပါတယ်။လူကောင်းတဲ့ကိုရှမ်းတို့တယောက်ကိုတယောက်ကြည့်လိုက်ကြတယ်။စိတ်ဝင်စားစရာကဒါအကုန်ပဲထင်တယ်။ကျွန်တော်တို့တဲကိုကန်ပြန်ပြီးနားတာကောင်းမယ်ထင်တယ်။ဘဘကဘလို့သဘောရှာလဲ။တိတ်ကောင်းတာပေါ့ကွာ။နှစ်ယောက်သားထိုင်ရမထိုင်ရဟန့်ပြန်လိုက်တယ်။ထိုအချိန်မှာအလုံးနားထောင်ကြပါဗျာ။ခြေလောင်းနဲ့စကန်းတန်ထွက်ပေါ်လာတယ်။ကိုရှမ်းနဲ့လူကောင်းတို့လှမ်းကြည့်လိုက်ကြတယ်။ထိုအခါအဖိုးတန်ပိုးဖေးအင်ဂျီဝတ်ဆင်ထားတဲ့လူကြီးတယောက်ကလက်ဝေးရမ်းရင်အားလုံးနားထောင်ကြပါဗျာကျွတ်တို့မျိုးကိုမင်းသားလေးထန်ရှောင်ရင်ရောက်လာတဲ့အတွက်ဝမ်းသာဂုဏ်ယူတဲ့အနေနဲ့ဒီကနေ့ကြွားရောက်လာတဲ့မိတ်ဆွေတွေအားလုံးအခမဲ့စားတောက်နိုင်ကြောင်းကြေညာအပ်ပါရဗျာလက်ဆက်သက်တော့ဆိုင်ရှင်ကအလကားကျွေးမှာကိုမင်းသားလေးကိုပပသိလားမသိဘူးကွာငါကတိုင်းလောကနဲ့နှစ်ပေါင်း40လောက်အဆက်ပြတ်နေရပဲမင်းသားလေးကလံဝိဆာရမ်းချင်နေပညာချင်းရှင်ပြိုင်ဖို့လာခဲ့တယ်ဆိုတာအားလုံးသိကြပြီဖြစ်ပါလိမ့်မယ်ကျုပ်အနေနဲ့ကတော့မင်းသားလေးဘက်ကထောက်ခံအားပေးသွားမယ်လို့အများသိအောင်ကြေညာပါတယ်ဆိုင်ရှင်ကမျက်နှာလူမျက်နှာရပြောလိုက်ခြင်းဖြစ်ပါတယ်ကျို့တို့လည်းထောက်ခံတယ်မင်းသားလေးအနိုင်ရမှာပါဟုတ်တယ်ဟုတ်တယ်လူကောင်းတဲ့ကိုရှမ်းတို့တယောက်ကိုတယောက်ကြည့်လိုက်မိကြတယ်ရုတ်တရက်တွေးထွေးတံကိုကြားရတယ်။မျက်နှာလိုမျက်နှာရလုံနေလိုက်ကြတာ။ဒီလူစားတွေကြောင့်တိုင်းလောကဖြစ်စည်းနေတာ။ဒီလိုတီတူအပြစ်တင်ပြောရင်ဆိုင်ထဲမှာထွက်သွားတာတွေ့လိုက်ရှာတယ်။လူကောင်းကတက်ပြင်းချလိုက်ပြီးတော့စိတ်ဝင်စားစရာတော့ကောင်းလာပဲ။မင်းရောဘလို့သဘောရလဲ။ကျွန်တော်လည်းစိတ်ဝင်စားပါတယ်။ဓာတ်ဖြည့်ပြိုင်ပွဲကြည့်ပြီးမှခီးဆက်ကြရင်မကောင်းလား။ဘဘသဘောပဲ။ကဲ။တဲကိုကန်းပြန်ပြီးတော့အနားယူကြရအောင်။ကောင်းပါပြီပပမိုးစစ်စစ်လင်းပြီဖြစ်ပါတယ်ညီကြီးထွက်ပေါ်လာတာနဲ့တပြိုင်နက်မြို့ပြင်တနေရာမှာလူတွေစုယုံရောက်ရှိလာကြရာချက်ပြက်မကြစီကားနေပါတယ်ကိုရှမ်းနဲ့လူကောင်းတို့လည်းရောက်ရှိနေကြပြီဖြစ်ပါတယ်သူတို့ကမြေကွက်မှာမကြမီဖြစ်ပေါ်လာတော့မယ်ရှင်ပြိုင်ပွဲကိုစောင့်မျှော်နေကြတယ်လူကောင်းကအတွေ့အကြုံရင်းချက်သူပြီးပြီဒီနေ့ပြိုင်ပွဲကိုဘယ်လိုသဘောရတယ်လဲဗျဘလို့သဘောရရမှာလဲဗျတရားမျှတမှုမှမရှိတာကျုပ်မသိလို့ပါဗျဘလို့မတရားတာလဲပြောစမ်းမအောင်လံဝိဆာရှမ်းချီဟာအဖြူရောင်တိုင်းသမားတယောက်ပါဗျသူ့ကိုမတရားဆွတ်ဆွဲပြီးတော့စိန်ခေါ်တာဘယ်ကောင်းမှမလဲဘသူကမတရားဆွတ်ဆွဲရလဲဗျဘသူရှိမလဲမင်းသားလေးထန်ရှောင်ရင်ပေါ့သူဟာဖခင်ရှိန်ဝါနဲ့မာမာနာထောင်လွှားနေရပေါ့သူ့ဖေကဘသူလဲတချင်ကတိုင်းလောကမှာထင်ရှားခဲ့တဲ့ရွှေကြပေါ့ရမ်းကြည့်ဆိုတာပေါ့။အော်မင်းသားလေးရောက်လာပြီ။တစုံတယောက်ရဲ့အော်ပြောတဲ့ထွက်ပေါ်လာတယ်။စူးစူးညံ့ညံ့အတန်တွေတိတ်ဆိတ်ငြိမ်သက်သွားတယ်။ရေကွက်လက်ကိုမင်းသားလေးထန်ရှောင်ရင်လှမ်းဝင်လာတော့တွေ့ရတယ်။ထန်ရှောင်ရင်ကပတ်ဝန်းကျင်ကိုအကဲခတ်ကြည့်လိုက်ပြီးတော့လံဝိဇ္ဇာကူတီမရောက်သေးဘူးလား။ဟေးဘလို့လဲကြောက်နေပြီလား။လံဝိဆာကူတီမလာသေးဘူးလားမရှက်ဘူးလားဟဲ့တယောက်တပောင်းအော်ဟဲ့လောင်ပြောင်းတန်တွေထွက်ပေါ်လာတယ်
ပတူလေးကွာလမ်းဝေးဆောင်စော်ကားမော်ကပြောနေတာကျေလောင်နဲ့အတန်ထွက်ပေါ်လာတယ်လမ်းကြီးလမ်းကြရဲ့အခါတရောင်းစားကြီးတယောက်လမ်းလာနေရောက်တွေ့မြင်ရတယ်မင်းသားလေးထမ်းဆောင်ရင်ကိုညနေလိုမျက်နှာရလှုပ်လို့တူတယောက်ကဟေးတရောင်းစားဒီချိန်မင်းနဲ့တူတယ်ဒီနေရာကမင်းမင်းထွက်သွားစမ်းငါ့ကိုငေါရောင်မင်းကဘာကမို့လို့လဲမင်းကအသားနာချင်တာဦးတိကျတင်ရပေါ့ တရောင်းစားထံပြေးဝင်သွားပြီလက်သေးနဲ့ထိုးသွင်းလိုက်တယ်။ဒါပေမဲ့တရောင်းစားရဲ့ခန္ဓာကိုယ်ရှိန်းရွက်ကရှောင်တင်းလိုက်ပြီးတော့လက်သေးနဲ့ပြန်ထိုးလိုက်ရှာ။ပြေးဝင်သွားသူမှာမြေပေါ်ပုံလျက်သာလေးကျသွားတယ်။တရောင်းစားဟားတိုက်ရှိမောလိုက်တယ်။ဘလို့လဲ။ပါဇက်ကကြီးကြီးကျယ်ကျယ်ပြောပြီ။လူကတော့ဘာမှမဟုတ်ပါလား။တရောင်းစားရဲ့လက်ချက်နဲ့ခံလိုက်ရသူရဲ့အဖော်တွေကမချေမနှက်ဖြစ်သွားကြ
မင်းသားလေးပမ်းမမျက်နှလုံးမျက်နှာရလှုပ်လို့သူများကတံတန်းစားကိုတိုက်ခိုက်ကြခြင်းဖြစ်ပါတယ်။တံတန်းစားကလည်းမကြောက်မရွံ့ပြန်လေတိုက်ခိုက်လိုက်တယ်။ကိုရှမ်းနဲ့လူကောင်းတို့ကြပြကြရနောက်ဆုတ်လိုက်ကြတယ်။ကိုရှမ်းဟာရင်ဆိုင်တိုက်ပွဲကိုမုန်းတိမိတယ်။မဖြစ်မနေရင်ဆိုင်ရတာကတမျိုး။အကြောင်းမဲ့တသက်တိုင်းပညာရှင်လို့လို့ရင်ဆိုင်တိုက်ခိုက်ကြတာကတမျိုးဖြစ်တယ်လို့ခံယူထားတယ်။တိုင်းပညာဘသူတာတာကိုသိချင်လို့ရှင်ပြရင်ကြခြင်းကအကျိုးမရှိဘူးလို့ယုံကြည်ထားတယ်။ဘဘကျွန်တော်တို့သွားကြရအောင်။နေပေါင်းကွာဒီမှာပွဲကြီးပွဲကောင်းကြည့်ရမှာလက်လွတ်သွားအောင်မယ်ဟွန်းဘဘလည်းဒါပွဲကြီးပွဲကောင်းနေလားဟုတ်တယ်လေငါကတိုင်းလောကနဲ့ကင်းဝေးနေခဲ့တာနှစ်ပေါင်း40ကျော်ပြီတိုင်းလောကမှာဘာတွေဖြစ်နေတဲဆိုတာသိကြံသေးတယ်တရောင်းစားခရဲလူမဟုတ်ဘူးကွာကြည့်နေဟိုကောင်တွေခံရလိမ့်မယ်စူးရှာကျေလောင်တဲ့အတန်တွေထွက်ပေါ်လာတယ်တရောင်းစားကိုဝိုင်းရံတိုက်ခိုက်နေကြသူတွေကတရောင်းစားရဲ့လက်ချက်မိကဖယုတ်ဖယဲလွင့်စင်သွားတာကိုတွေ့မြင်ရတယ်။ကဲဘာတက်နိုင်ကြသေးလဲ။ဘီဒါကိုင်းကလူတွေကဘယ်ဆိုးလို့လဲ။မင်းသားလေးရောက်လာပြီဟဲ့။တောင်းစားတော့ခံရတော့မယ်။ပွဲကြီးပွဲကောင်းမဟဲ့။မင်းသားလေးနဲ့လှန်ဝိဆာရီရဲ့ပြိုင်ပွဲကိုမကြည့်ရခင်။မင်းသားလေးနဲ့တရောင်းစားရဲ့ပွဲကိုကြည့်ရလိမ့်မယ်။ကိုရှမ်းဘာမှမပြောဝင်နေလိုက်တယ်။မင်းသားလေးရှောင်းလာတော့တွေ့ရလို့ရောက်ရှိနေကြသူတွေလှလှရှာရှာဖြစ်သွားကြတယ်။မင်းသားလေးကတစ်ချက်ဝေးကြည့်လိုက်ပြီ။လှန်ဝိစာကအခုထိရောက်မလာသေးပါလား။ကောင်းပြီလေ။သွေးပူသွားအောင်လို့တံတန်းစားနဲ့ပဲတစ်ကွက်နှစ်ကွက်စမ်းကြည့်ရတာပေါ့။ထိတ်ကောင်းတာပေါ့။ကျုပ်ကလည်းအယိုသေးကင်းမဲ့တဲ့ကလေးတွေကိုမှတ်သားသွားအောင်ဆုံးမချင်နေရတဲ့အတော်ပဲ။ကျုပ်ကဘေးရာခိုင်းကိုထင်ကြီးနေတာ။အခုတော့ထင်သလောက်လည်းမဟုတ်ပါလား။ကဲကဲခမရကိုတိုင်းကွက်သုံးကွက်အကျော်ပေးပါမယ်ဗျာခမရပဲစပြီးတိုက်ပါအခုထိတော့အပြောမလျှော့သေးပဲဟောကဲတတိတာထားပြီးတော့စကားဆုံးလို့ရှေ့ကိုခုံထွက်ကစတင်တိုက်ခတ်လိုက်တယ်သူ့ရဲ့တိုက်ကွက်မှာယူယူဆင်းဆင်းမြတာဖြစ်ပါတယ်ဒါပေမဲ့မင်းသားလေးအနည်းကိုရောက်ရှိသွားတဲ့အခါသူ့ရဲ့တိုင်းကွက်တွေကအလွန်ပြင်းထန်တဲ့အတင်ကိုပြောင်းလဲသွားတယ်တကယ်လို့သာမင်းသားလေးကပေါ့ဆမင်းဆိုရင်တိုင်းကွက်တစ်ကွက်ထဲနဲ့အရေးနိုင်သွားမှာဖြစ်ပါတယ်။မင်းသားလေးမှာတိုင်းကွက်သုံးကွက်အကျော်ပေးမယ်လို့ပြောထားလို့ပြန်လေတိုက်ခိုက်လို့လည်းရှာမှာမဟုတ်ပါဘူး။ခုခံရင်တော့အပြောနဲ့အလို့မညီဘူးလို့အပြစ်တင်ခံရမည်ဖြစ်ပါတယ်။ကိုရှမ်းကတိုက်ပွဲကိုကြည့်ရင်စိတ်ဝင်စားလာတယ်။တံတောင်းစားရဲ့တိုက်ကွက်ကိုမင်းသားလေးဘလို့ခြေဖြစ်မလဲလို့သိချင်လာတယ်။အားလုံးမျက်တော်မကန်အကဲခတ်ကြည့်နေစင်ပါပဲ။မင်းသားလေးဟာမြေပေါ်ခြေဆောင်ကအပုတ်ကိုခုန်ထက်ရှောင်တင်းလိုက်တယ်။တံတန်းစားရဲ့တိုက်ကွက်မှာပုတ်ခါတီကရှောင်းတိန်သွားခြင်းဖြစ်ပါတယ်။မင်းပြေးလို့လို့မလား။အောင်ငေါ့ရဲ့အပေါ်ကိုခုံးတက်ကလီထဲမှာပဲလိုက်လံတိုက်ခိုက်လာတယ်။မင်းသားလေးကလုံးဝပြန်လဲတိုက်ခတ်ခြင်းမပြုဘဲဂျွန်းပြစ်ကရှောင်းထွက်သွားတယ်။အကျော်ပေးထားတဲ့တိုက်ကွက်သုံးကွက်ပြေးသွားပေမဲ့တံတန်းစားကမင်းသားလေးရဲ့အင်ဂျင်စောက်ပဲထိအောင်တိုက်ခိုက်နိုင်ခဲ့ခြင်းမရှိပါဘူး။မင်းသားလေးကမြေပေါ်ခုံဆင်းကလက်ပိုင်ရှည်လိုက်ပြီးတော့တိုင်းကွက်သုံးကွက်အကျော်ပေးရအောင်ထိအောင်မတိုက်နိုင်ဘူးဆိုတော့ခမည်းပညာကိုချီးကျူးဖို့တော့ကောင်းနေပြီ။တံတောင်းစားမျက်နှာပြတ်သွားတယ်။စောင့်ကြည့်ပါဦးလေ။ဒီတခါတော့ကျုပ်ကရှော့ပေးတော့မှာမဟုတ်ဘူး။ပြောပြောဆိုဆိုပြန်လည်တိုက်ခိုက်လိုက်တယ်။နှစ်ယောက်သားထိတ်တိုက်ရင်ဆိုင်လိုက်တာနဲ့ခြေလောင်းနဲ့အတန်တစ်ချက်ထွက်ပေါ်လာတယ်။တံတောင်းစားမှဒိဋ္ဌိတရားနဲ့နောက်ဆုတ်သွားတာကိုတွေ့မြင်ရတယ်။တိုင်းကွက်တစ်ကွက်ထိတ်တိုက်ရှင်ပြန်လိုက်တာနဲ့
တရောင်စားအရှိနေသွားတယ်မင်းသားလေးသဘောကျစွာရှင်းမလိုက်တယ်ဘလို့လဲပြန်ခမည်းမဟန်နိုင်တော့မဟုတ်လားဆက်ပြီးတော့တိုက်ခိုက်ချင်တယ်လားငါမင်းကိုကြောက်နေရမှာလားပြောပြောဆိုဆိုလက်ဝါးနှစ်ဖက်မှာအတွင်းအားစုစည်းကတိုက်ခိုက်လိုက်ပြန်တယ်မင်းသားလေးကလည်းကျုပ်ကလည်းညာမှာမဟုတ်ဘူးဒီလိုပြောကပြန်လဲတိုက်ခိုက်လိုက်တယ်တရောင်စားရိုက်ချလိုက်ပြီမဲ့လက်ဝါးကိုသူ့ရဲ့လက်ဝါးနဲ့ထိတ်တိုင်ရင်ဆိုင်လိုက်ခြင်းဖြစ်ပါတယ်လဝနှစ်ဖက်ရင်ဆိုင်မိလိုက်တာနဲ့ဖြောက်ခနဲအယိုးတူးတံပေါ်ထွက်လာတယ်။တရောင်းစားမသိမကွဲညှဉ်းညူရင်နောက်ဆုတ်သွားတယ်။ခမည်းမလွတ်ပါဘူး။ဒီလိုငောက်ကမင်းသားလေးရရုတ်တရက်အပေါ်ခုံတက်ပြီးခြေထောက်နဲ့ကန်ချောင်းလိုက်တော့တရောင်းစားမှပုံပြက်ပန်းပြက်အဝေးကိုလွင့်စင်သွားတယ်။တိုက်ပွဲပြီးဆုံးသွားပြီဖြစ်ပါတယ်။တရောင်းစားမှမင်းသားလေးရလက်ချက်မိကမြေပေါ်လေးချနေတယ်။မင်းသားလေးရဆက်ပြီးတိုက်ခိုက်ခြင်းမပြုဘဲလက်နှစ်ဖက်နောက်ပြက်ကအေးစစ်စစ်ရှက်နေတယ်။တရောင်းစားမြေပေါ်မှာလူလိမ့်ထလိုက်ပြီ။ဗစက်ထဲမှာသွေးတွေအန်ထုတ်လိုက်တယ်။မင်းသားလေးကခေါင်းခါရှာလိုက်တယ်။ခမည်းရဲ့ပညာကမစွန်သေးပါဘူး။ငါတည်ရမယ်ဆိုရင်လည်းမင်းကိုမကြောက်သေးဘူးကွာ။ဒီလိုအော်ပြောကပြေးဝင်တိုက်ခိုက်ရဟန့်ပြင်လိုက်တယ်။ထို့စဉ်ရှက်လိုက်။ဟန်တားတဲ့တစ်ချက်ထွက်ပေါ်လာတယ်။အလုံးလှည့်ကြည့်လိုက်တဲ့အခါအဖြူရောင်ဝတ်ဆင်ထားတဲ့အသက်50ခန့်ရှိသူတယောက်ဝင်ရောက်လာတာကိုတွေ့လိုက်ရတယ်။လန်ဝိဇာရောက်လာပြီဟဲ့။လူတယောက်လှုပ်ခနဲရေရွတ်တန်ထွက်ပေါ်လာတယ်။မှန်ပါတယ်။လန်ဝိဇာရမ်းချေရောက်လာပြီဖြစ်ပါတယ်။မိတ်ဆွေကိုနဲ့မဆိုင်မဲဘာကြောင့်အပင်ပန်းခံချင်းရလဲဗျာ။သူတို့သားဖအင်မတန်မောက်မှကြတာမို့ကျုပ်ကကြည့်လို့မရှောင်းနေဗျာ။ထားပါတော့လေ။မိတ်ဆွေလည်းပင်ပန်းနေရောပေါ့။အနားယူလိုက်ပါအောင်။သူတို့နဲ့ကြောက်ရင်ဆိုင်လိုက်ပါမယ်။တရောင်းစားကမင်းသားလေးကိုလှမ်းကြည့်လိုက်ပြီးတော့လှန်ဝိစာချင်းတတိထားပြီးတော့ကြောက်တော့သွားလိုက်အောင်မယ်။စကားဆုံးတော့ခန္ဓာကိုယ်တစ်ချက်လုံးကပြေးထွက်သွားတယ်။ဒဏ်ရာပြင်းထန်စွာရရှိထားပေမဲ့သူ့ရဲ့လှုပ်ရှားမှုကလျင်မြန်နေသေးရာကြောင့်သူ့ရဲ့တိုင်းအားကိုကြည့်နေသူတွေချီးကျူးမိလိုက်ကြတယ်။တရောင်းစားမှတခဏအတွင်းမှာပဲမြင်ကွင်းမှာကွဲပြောက်သွားတယ်။ထို့အခါလှန်ဝိစာကမင်းသားလေးပတ်လှည့်ကကဲကျွတ်ရှင်ပြန်လိုက်ကြရအောင်မင်းသားလေးရဲ့ရှီမောတန်ကျင်လောင်စွာထွက်ပေါ်လာတယ်လှန်ဝိစာချင်းချိန်ထားပြီးမှနောက်ကျတော့ကျုပ်ကမလာဝင်းတော့ဘူးတော့ထင်နေတာဗျနို့နဲ့မစင်သေးတဲ့ကောင်လေးတယောက်ရဲ့စိန်ခေါ်မှုကိုဂယုဆိုင်စရာအကြောင်းကျုပ်မှမရှိပါဘူးကျုပ်ဒီကိုလာရင်လမ်းမှာဒုက္ခရောက်နေသူတယောက်ကိုတွေ့လို့အကူအညီပေးနေရတာနဲ့နောက်ကျသွားတာပါကိုရှမ်းကလှန်ဝိစာကိုစိတ်ဝင်စားသွားတယ်မင်းသားလေးမှာခက်ထံမောက်မာတဲ့အသွင်ရှိပြီတစုတ်ထိုးလုံးမဲ့သဘောရှိချောင်ထင်ရှားတယ်။လံဝိဇာကတော့တီချီခန့်ညာပြီစိတ်ထားဖြူစင်ပေါ်ရှားတယ်။တရားမြတ်တမှုလေးစားလိုက်နာတဲ့အဖြူရောင်တိုင်းသမားတယောက်ဖြစ်ချောင်ထင်ရှားပေါ်လွင်နေတယ်။ကိုရှမ်းမှာတကယ်လို့ရှင်ပြိုင်တိုက်ခိုက်ကြရင်လံဝိဇာအနိုင်ရပါစေလို့ဆုတောင်းနေမိတယ်။မင်းသားလေးကခမရတကယ်မြတ်တာရှင်စေတနာရှင်ကြီးဆိုတာကျုပ်သိပါပြီဗျာ။ကဲထားလိုက်ပါတော့အခုရောက်လာပြီဆိုတော့ကျွန်တော်နဲ့အောင်ရှင်ပြန်လိုက်ကြရအောင်။ကျုပ်ကရှင်ပြန်ဖို့မလိုတဲ့ကြောင်းမင်းကိုအကျိုးချောင်းရှင်ပြန်မလို့ပဲ။ဒါပေမဲ့မင်းရဲ့မောက်မာမှုကြောင့်ရှင်ပြန်ဖို့ဆုံးဖြတ်လိုက်ပြီ။ကျုပ်ကမောက်မာတယ်ဟုတ်လား။ကျုပ်ရဲ့ပညာကိုမနာလို့မရှုဆိုင်သူတွေကပြောကြတာ哦။ဂရုစိုက်မယ်များမှတ်သလား။ကဲခမည်းကစမလား?ကျုပ်ကစမလား?ပြောပါ။မင်းကအတက်ငယ်တယ်မင်းပဲစပါ။ဒါဖြင့်တတိတာထားပြီတော့စကားဆုံးတော့မင်းသားလေးကစတင်တိုက်ခိုက်လိုက်တယ်။လံဝိဇာကလည်းပြန်လည်တိုက်ခိုက်လိုက်တယ်။လံဝိဇာနဲ့မင်းသားလေးတို့သူတပြန်ကိုတပြန်တိုက်ခိုက်နေကြတယ်။လံဝိဇာမှာအသက်ကြီးသလိုအတွေ့အကြုံကျေဝါသူဖြစ်ပါတယ်။သူ့ရဲ့တိုက်ကွက်တွေဟာတင်းငိမ်မှုရှိပြီးဇက်ကောင်းကိုအပိုင်တိုက်ခိုက်တဲ့တိုက်ကွက်တွေဖြစ်ပါတယ်။တကွက်ဆိုတကွက်ဆိုသလားထိရောက်မှုရှိတဲ့တိုက်ကွက်တွေဖြစ်ပါတယ်။မင်းသားလေးရဲ့တိုက်ခိုက်မှုမှာလျက်ပြက်သလိုလျင်မြန်ပြီးမိုးချိုးပြချသလိုပြင်းထန်လာတဲ့လူငယ်ပီပီတွက်လန့်မှုနဲ့ခွန်အားစိုက်ထုတ်မှုတို့အတယုကဖိပြီးတော့တိုက်ခိုက်နိုင်ခဲ့တယ်။ဒါပေမဲ့လန်ဝိစာရဲ့အင်ဂျီဆောက်ပဲထိအောင်တိုက်ခိုက်နိုင်ခြင်းမရှိပါဘူး။တိုက်ပွဲကိုဝိုင်းကြည့်နေကြသူတွေကအသက်ရှူရန်ပင်မေးလျော့နေကြသလိုတိတ်ဆိတ်ငြိမ်သက်စွာနဲ့စောင့်ကြည့်နေကြတယ်။လူကောင်းတဲ့ကိုရှမ်းတို့ကလည်းမျက်တောင်မခံကြည့်နေကြတယ်။လူကောင်းကတက်ပြင်းချပြီမင်းတင်ငန်းစာယူရမယ်မင်းသားလေးဟာတိုင်းပညာမစိုးဒါပေမဲ့မောက်မာတဲ့စိတ်ထားကြောင့်မ
မကြခင်အရေးနှိမ့်ကြတော့မယ်။ဟုတ်တယ်သူရှုံးတော့မယ်။အမုန်းကျန်းကိုလေ့လာပြီးနောက်တိုင်းပညာသဘောတရားတွေကိုနားလည်သဘောပေါက်နေပြီဖြစ်ရာရှင်ပြိုင်တိုက်ခိုက်မှုကိုကြည့်ပြီးဝေဖန်ပြောဆိုနေနိုင်ပြီဖြစ်ပါတယ်။သူတို့နှစ်ယောက်စကားမဆုံးသေးပါဘူး။ဘုံကနေခြေလောင်းနဲ့အတန်တချက်ထွက်ပေါ်လာတယ်။လံဝိဆာနဲ့မင်းသားလေးတို့မှနောက်ဆုတ်သွားကြတာကိုတွေ့မြင်လိုက်ရတယ်။လံဝိဆာခြေတလန်းနောက်ဆုတ်လိုက်ပြီးမင်းသားလေးကခြေသုံးလန်းဆုတ်ရခြင်းဖြစ်ပါတယ်။လံဝိဆာကမင်းရှုံးသွားပြီ။ကျုပ်ရှုံးသွားပြီဟုတ်လား။ဟာကျုပ်ရှုံးသွားပြီဟုတ်တယ်မင်းရှုံးသွားပြီကျုပ်ဘယ်တော့မှမရှုံးပြမင်းလံဝိဆာအကျိုးချောင်းရှင်းပြရင်ဟန့်ပြလိုက်တယ်ထိုးချိန်မှာပဲမင်းသားလေးကဓာတ်တလန့်ဆွဲထုတ်ကတိုက်ခိုက်လိုက်တယ်ဓာတ်ရောင်ဝင်းလက်တောက်ပါသွားတယ်လံဝိဆာကကြပြကြရနောက်ကိုခုံဆောင်လိုက်ရတယ်ဒါပေမဲ့ဓာတ်ဖျားကပခုံးကိုရှက်ထိသွားလို့သွေးတွေဖျားကနေစီးကျလာတယ်မင်းသားလေးကဟားတိုက်ရှင်မောလိုက်ပြီ။ကဲဘသူရှုံးသွားပြီလဲ။လံဝိဆာဒေါပေါသွားတယ်။မင်းတော်တော်ကောက်ချက်ဆင်းနေတဲ့ကောင်လေးပါလား။အပေါ်ရီပြောမနေနဲ့။ချုပ်သားချက်ကိုလော့အောင်ရှာမှုစူးစားပါ။လံဝိဆာကြောမှာပိုးထားတဲ့လံကိုလက်တစ်ပြက်ထုတ်ယူကပြန်လည်တိုက်ခိုက်လိုက်တယ်။လက်နဲ့ချင်းချင်းထိတွေ့မိတဲ့ကျဲလောင်စွာထွက်ပေါ်လာတယ်။မင်းသားလေးမျက်နှာကွက်ကနေပြတ်သွားပြီးနောက်ဆုတ်လိုက်တယ်။မင်းဆက်ပြီးတိုက်ခိုက်လို့လေ။ငါ့ကိုအနိုင်ရမှာမဟုတ်ဘူး။ရှုံးရင်သာရှုံးသွားလိမ့်မယ်။မှန်ပါတယ်။သူတို့နှစ်ယောက်ရဲ့တိုင်းပညာမကွာလှပါနဲ့။အတွေ့အကြုံချင်းကွာခြားနေလို့လံဝိဆာကတပန်းတာကအပေါ်စီးရနေတယ်။မင်းသားလေးခံပြင်းဒေါသထွက်သွားပြီ။ဘသူရှုံးမလဲကြည့်စမ်းပါဦး။အော်ငေါကခုံဝင်တိုက်ခတ်လိုက်တယ်။ထိုချိန်မှာတော့တေပြီတော့မင်းသားလေးကလက်ထဲမှာဓာပြင်းအာကုန်ပြက်ပေါက်လိုက်တယ်။ဒါကလံဝိဆာရဲ့ရှင်ဝါကိုတောင်းတိုးပြစ်လွင်သွားတယ်။လံဝိဆာမပေါ်ဆဝင်ပဲလံတူနှစ်လက်ကိုစက်ကြပမာဝှေ့ရမ်းလျက်ကာကွယ်လိုက်တယ်။သူကဓာတ်ကိုဂယုဆိုင်နေချိန်မှာမင်းသားလေးကလံဝိဆာရဲ့ခြေထောက်စီကိုလက်နဲ့ပုံးကလေးများဖြင့်တိတ်တဆိတ်ပြစ်ခတ်လိုက်တယ်။သူရဲ့လှုပ်ရှားမှုမှာအလွန်ပိလာလို့ဘသူမှသတိမပြုတ်မိဘူး။လံဝိဆာကိုယ်တိုင်ကလည်းဓာတ်ကိုဂယုဆိုင်ရိုက်ထုတ်နေရလို့လက်နဲ့ပုံးလေးတွေပြစ်လွင်လာတဲ့အခါမရှောင်နိုင်တော့ဘူး။ခြေလောင်နဲ့အတန်ထွက်ပေါ်လာတယ်။လံဝိဆာကလံတူနှစ်လက်ဖြင့်ရိုက်ထုတ်လိုက်တာကြောင့်မင်းသားလေးပြက်ပေါက်လိုက်တဲ့ဓာအဝေးကိုလွင့်စင်ထွက်သွားတယ်။ထိုချိန်မှာပင်မင်းသားလေးပြက်ပေါက်လိုက်တဲ့လက်နဲ့ပုံးတွေကလံဝိဆာရဲ့ပေါင်နှစ်ဖက်မှာစိုက်ဝင်သွားတယ်။လံဝိဆာစူးရှစွာအော်ဟစ်လိုက်ပင်ဒီဒီရိုင်နဲ့နောက်ဆုတ်သွားတယ်။မင်းသားလေးကညာတန်ပေးကခုံဝင်သွားပြီးတော့ကန်ကြပစ်လိုက်တယ်။လံဝိဆာမရှောင်နိုင်တော့အဝေးကိုလွင့်စင်သွားတယ်။တိုက်ပွဲပြီးဆုံးသွားပြီဖြစ်ပါတယ်။မင်းသားလေးကခါထောက်ကဥကောင်အပေါ်မော့ပြီးဟားတိုက်ရှင်မော့လိုက်တယ်။ရှင်ပြိုင်ပွဲမှာအနိုင်ရလိုက်ပြီမဟုတ်ပါလား။လံဝိဆာမြေပေါ်လဲကျနေတယ်။သူဟာလူလိုက်ထဖို့ကြိုးစားပေမဲ့ခြေထောက်နှစ်ဖက်စလုံးထုံကျင်နေရကြောင့်ထလို့မရပဲဖြစ်နေရဲ့။ကဲခမ ्या ဘာပြောချင်သေးလဲ။မင်းကလူရောက်မှာပဲ။ဘာပဲပြောပြောခမ ्या ရှုံးသွားပြီမဟုတ်လား။မင်းကသာလက်နဲ့ပုံးကိုလံဝိဆာစကားဆော်မပြောနိုင်အောင်နှက်ခမ်းထောင်းမှာသွေးတွေစီးကြလာတယ်။မင်းသားလေးကခမ ्या အတွက်စိတ်မကောင်းပါဘူးဗျာ။လံဝိဆာရဲ့ခန္ဓာကိုယ်တွန့်လင်သွားပြီးဇက်ကျိုးကျသွားတယ်။ဟာလံဝိဆာတည်သွားပြီဟဲ့။မှန်ပါတယ်။လံဝိဆာမင်းသားလေးရဲ့အကောက်ကြံမှုကိုခံရကတည်ဆုံးသွားပြီဖြစ်ပါတယ်။ကိုရှမ်းတောက်ခေါက်လိုက်တယ်။လူကောင်းကတို့သွားကြစို့ဘဘလာစမ်းပါကွာ။လူကောင်းကကိုရှမ်းရဲ့လက်ကိုဆွဲကခေါ်သွားတယ်။ကိုရှမ်းလည်းမလိုက်ချင်လိုက်ချင်နဲ့လိုက်သွားရတယ်။နေဝင်းနေမှာနောက်ဖက်မှာငှို့ရှိုးကွဲပြောက်သွားပြီဖြစ်ပါတယ်။နေချီပြောက်ကွယ်သွားနဲ့အမောင်ထုလွှမ်းမိုးနေရယူလာတယ်။ကိုရှမ်းနဲ့လူကောင်းတို့မှာတောလန်းတနေရာမှာရောက်ရှိနေကြတယ်။လူကောင်းကထင်းချောက်တွေကိုကောက်ကမီးပုံတစ်ခုပြုတ်လောက်ထားတယ်။မီးအောင်ချောင်းဝင်းချက်မှာလင်းလင်းကျဉ်ကျဉ်ဖြစ်နေပြီးတော့အနှွေးတက်ရှာနေတယ်။မီးပုံနီးမှာထိုင်ကလမ်းမှာဝယ်ယူခဲ့တဲ့စားတောက်ဖွဲ့ရာတွေကိုစားတောက်လိုက်ကြတယ်။ကောင်းလေ။မင်းဘလို့ဖြစ်နေရလဲ။နေများမကောင်းဘူးလား။ကျွန်တော်နေကောင်းပါတယ်။စိတ်မကောင်းတာပါ။ဟေး?စိတ်မကောင်းဘူးဟုတ်လား။ဟုတ်ပါတယ်။လံဝိဆာဘလို့မှရှုံးသွားစရာအကြောင်းမရှိပဲနဲ့ရှုံးသွားတာပါ။အော်။ဒီကိစ္စမင်းကမမေ့နိုင်သေးပဲ哦။ပရိသတ်များရှင်
နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးရဲ့အခန်းစာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။